အားလုံးကမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးလည်းမင်္ဂလာပါဒါအခုလောလောဆယ်မှာတော့ကျွန်တော်တို့အခုလက်ရှိမှာပေါ့လေဒီ Manchester United က Crystal Palace ကိုရှုံးသွားတဲ့အတွက်ကြောင့် Europa League နဲ့ Conference League option အတွက်ပါသူတို့မှာတော်တော်လေး chance နေသွားတယ်တရားဒီလုံးအတွက်မှာအဆင့်5 6နေရာမှာရပ်တည်ပြီးတော့ Man United က Champions League ဝင်ဝင်ကို push လုပ်နေတဲ့အချိန်ကနေလက်ချပွဲစဉ်တွေမှာတရိပ်ရိပ်နဲ့ Man United ကရှုံးပွဲတွေ့ပြီးတော့ရလဒ်တွေဆိုးပြီးတော့အခုဆိုရင်ဒါ Champions League ဝင်ခွင့်ရော Europa League ရောအခု Conference League နဲ့ဥရောပဝင်ခွင့်မရနိုင်တဲ့အခြေအနေမျိုးထိဖြစ်လာတယ်။ဆိုတော့အခုလောလောဆယ်မှာ Eric Ten Hag အသင်းရဲ့လက်ရှိအနေထားပေါ့လေ Europa League နဲ့ Conference League နဲ့ European Manchester United ရဲ့ဥရောပဝင်ခွင့်ကရှင်းနေ Africa Final မှာ Man City ကိုအနိုင်ကျင်တေချာပေါက် Europa League ဝင်မယ်။အဲ့ဒါမှမဟုတ်ဘူးဆိုရင် League Position ရဆိုရင်အခုကကျွန်တော်တို့က၈သိန်းပြိုင်ခွင့်ရတယ်ဗျာ၈သိန်းမှာဥရောပကိုလာမယ့်ရာသီမှာဥရောပဝင်ခွင့်ရမှာကအင်္ဂလန်ပရီးမီးယားလိဂ်ကနေတိုက်ရိုက်ဝင်ခွင့်၄နေရာရမယ်။ဒါယူရိုပါလိမှာ၂နေရာ၆နေရာ။ကွန်ဖရင့်စ်မှာ၁နေရာရမယ်၇နေရာပဲရတယ်။ဒါ၇နေရာ။တကယ်လို့တို့၈နေရာပေးတယ်ဆိုရင်တို့ကယူရိုပါလိမှာ၃နေရာထိပေးတယ်။ဒါမနစ်ကပိုဇီရှင်ရဆိုရင်ချန်ပီယံလိဂ်၄နေရာယူရိုပါလိဒါ၃နေရာကွန်ဖရင့်စ်၁နေရာပေးတယ်။ဒါပေမဲ့အခုလောလောဆယ်အနေထားရမန်ချက်စတာယူနိုက်တက်ကConference League တော့မသေးကြတော့ဘာလို့ဆိုတော့တို့ကအခုလက်ရှိအမှတ်ပေးစရာကိုကြည့်လိုက်ဗျာ Manchester United နဲ့ဒါလက်ရှိအမှတ်ပေးစရာကဒါဒီ Aston Villa ကိုကျွန်တော် Champions League ဝင်နေပဲထားလိုက် Tottenham Hotspur က35ပွဲမှာရမှတ်60 Newcastle က35ပွဲမှာ56ဆိုတော့အဲ့ဒီနှစ်နေရာက Europa League ကိုတိုက်ရိုက်ယူသွားပြီပြီးတာနဲ့ Chelsea က54 Man United က54ဒါအခုလောလောဆယ်မှာ Manchester United အသင်းအတွက်ကပျော်လင်းချက်ကတော်တော်ကိုနေသွားတယ်။ဆိုတော့ပို့ပြီးတော့ဆိုတာကလက်ကျန် Man United အသင်းရဲ့ feature, Newcastle United ရဲ့ feature နဲ့ Chelsea ရဲ့ feature သုံးခု။ဥရောပဝင်ခွင့်မှာတရာသီလုံးမှာ Chelsea အသင်းကိုကြည့်ပြ။ကျွန်တော် Chelsea အသင်းဟာတရာသီလုံးမှာ up and down ရလဒ်တီအများကြီးရှိခဲ့တာ။တရာသီလုံးမှာနော်။ Chelsea အသင်းက up and down ရလဒ်တီအများကြီးရှိတာ။ဟိုးရာသီစလုံးကပွဲစဉ်1ပွဲစဉ်နှစ်မှာသူကအဆင့်17 15 12 10 15 Chelsea ဟာအဆင့်10ကိုပွဲစဉ်1ကနေငါပွဲစဉ်1ကနေပွဲစဉ်21ရောက်မှအဆင့်6တွင်ဝင်ဘူးတာတရားစီလုံးမှာအားလုံးကအဆင့်10အောက်ပါကြီးပဲ Chelsea ကအဲ့ကနေမှအခုအဆင့်6ကိုပွဲစဉ်31မှာစဝင်တယ်အခုပွဲစဉ်36ရောက်တဲ့မှာ Chelsea ကအဆင့်ခုန်ဖြစ်သွားပြီဟိုပြောချင်တာကဘာလဲဆိုတော့ United ကိုတောင် Chelsea ကကျော်သွားပြီအူရောလာတဲ့ကိုတီဖိုင်ရကြော်တာမှန်တယ်ဒါပေမဲ့လက်ချက်ပွဲတွေအနေထားရချက်စီနဲ့ယူနိုက်တက်နဲ့နျူကာဆယ်နဲ့၃တဲ့မှာဥရောပဝင်ခွင့်၂နေရာချန်တယ်ထော်တန်ဟော့စပါကိုဖယ်လိုက်ယူရိုပါလိတနေရာသူတို့ယူသွားပြီဆိုတော့ချန်တဲ့နေရာအတွက်ကချက်စီရဲ့နျူကာဆယ်ရဲ့မန်ယူနိုက်တက်ရဲ့၃ရေးတင်တဲ့၂နေရာပဲရှိတယ်တနေရာကယူရိုပါလိတနေရာကကွန်ဖရင့်လိအခုလောလောဆယ်အနေထားရချက်စီရဲ့လက်ချက်ပွဲကနော်တန်ဖောရက်စ်ကိုအဝေးခွင့်ဘရိုက်တန်ကိုအဝေးခွင့်ဘုံမောက်ကိုအိမ်ခွင့်ဆိုအဲ့မှာကျွန်တော်မျှော်လင့်ထားတာကချက်စီဟာနှစ်ပွဲတော့နိုင်ချင်ရှိတယ်ဆိုရင်ရမှတ်60ရသွားမယ်ချက်စီကရမှတ်60နဲ့အဆုံးသတ် Forest ကိုပဲဖြစ်ဖြစ် Brighton ကိုပဲဖြစ်ဖြစ်နှစ်သင်းနဲ့ကတစ်သင်းနိုင်မယ်ဘိုးမောက်ကိုအင်္ဂွတ်မှာနိုင်မယ်ရမှတ်60ချက်စီအဆုံးသတ်တယ်တခါ Newcastle United အသင်းကလက်ချံ၃ပွဲမှာ Brighton ကိုအင်္ဂွတ် Man United ကိုအဝေးခွင့် Brentford ကိုအဝေးခွင့်အဲ့ထဲမှာ Newcastle United ကအခုရမှတ်ကဒါဘယ်လိုပြောမလဲ56ပဲရထားတယ်ယူကာဆယ်က56မရထားတယ်။သူတို့ကြံတဲ့၃ပွဲမှာ Brighton ကိုသူတို့အိမ်ခွင့်မှာတေချာပေါက်နိုင်မယ်။အဲဆိုရင်56မရပဲ။ခုနယူကာဆယ်က Brentford နဲ့ Brighton နဲ့ Man United နှစ်ပွဲတည်းကအနည်းဆုံးတစ်ပတ်ရရင်သူတို့ရမှတ်60ရပြီ။ရမှတ်60ရပြီ။ရမှတ်60။ဒါတော့မှနော် Brentford နဲ့ Man United နှစ်သိန်းနဲ့တစ်သိန်းသိန်းကိုနိုင်သွားရင်သူတို့က62မှတ်ဖြစ်သွားမယ်။အနည်းဆုံးဒါပေမဲ့ရမှတ်60Manchester United ကအခုလက်ရှိမှာဒါသူတို့ရဲ့လက်ချံပွဲကိုကြည့်တဲ့အခါမှာအခုလက်ချံပွဲအနေထားရမှာ Man United အသင်းကတော်တော်ကိုဒါရုန်းကန်ပဲပွဲအခု Arsenal ကို Title Race မှာလူနေတဲ့ Arsenal ကိုအဝေးခွင့်အိမ်ခွင့် Newcastle ကိုအိမ်ခွင့် Brighton ကိုအဝေးခွင့်လက်ရှိချိန်နေရာ Arsenal နဲ့ Man United ကလည်းခက်ခဲပဲပွဲ Newcastle ကလည်းသူတို့ထပ်ပူကောင်းတဲ့အသင်းများ Newcastle ကဒါပေမဲ့ Man United က Newcastle ပွဲရှိတယ် Brighton တက်တယ်ဆိုတော့ United ကအခုလက်ရှိမှာ54မှတ်ပဲရထားတယ်60ပြေးဖို့ဆိုနှစ်ပွဲလိုတယ်။ Arsenal ရဲ့ Newcastle ရဲ့ Brighton ဒီ၃ပွဲမှာ United နှစ်ပွဲနိုင်လား။မလွယ်ဘူး။ Okay
ဟိုညူကာဆယ်ကို maybe အိမ်ကွင်းလဲဖြစ်တော့စိတ်တက်ပိုင်းနဲ့ကစားပြီးနိုင်မယ်အာဆင်ကလည်းနည်းနည်းခက်ခက်ခဲဖြစ်ရမယ်ဘရိုက်တန်သူတို့ဝေးဝေးလက်ရှိချေရသူတို့လည်းမနိုင်ဘရိုက်တန်လည်းညံ့တယ်ဗျဒါပေမဲ့သူတို့လည်းအခြေအနေမကောင်းဘူးဆိုတော့ United က option တစ်ခုက Africa မှာ final မှာ Man City နဲ့ Champion ဖြစ်ပြီဆိုရင် Europa League ဝင်နိုင်တယ်ဆိုတော့ Man United အသင်းကဥရောပဝင်ခွင့်ဝင်နိုင်သေးလား Chelsea ရဲ့ပွဲချင်းက Forest ကဲနော်ဒါ Brighton ရဲ့ Forest ကဲဘုံမောက် Newcastle က Brentford ရဲ့ Man United ရဲ့ Brighton ပြီးတော့မှ Man United ကArsenal ရဲ့ Newcastle Brighton တိုက်ဆိုင်သွားတဲ့၃သင်းလုံးက Brighton နဲ့တွေ့ရမှာဒါပေမဲ့ပြောချင်တာက Manchester United ရဲ့ Newcastle ရဲ့ဒါတစ်ဖက်က Chelsea ရဲ့ဒီ၃သင်းဘယ်သူအပေါ်ရောက်မလဲဘယ်သူက Tottenham နဲ့အတူ Europa League ဝင်မလဲဘယ်သူက Conference League ဝင်ပြီးတော့ဘယ်သူကြံခဲ့မယ်ထင်တယ်ဘယ်လိုမြင်ကြလဲကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်